민글라바 땡겨진도이 디네로 마운빙 노델이 럭사자야 아우노 다가 Chinese jelly 노델로 래 커바레 두아다 마운빙네 럭다 디 빼먹고 뻔어 왜래 스카자로 신이 디세이가 암묘묘ပဲဆိုတော့ဒီဒီစိတ်နဲ့လောက်တာကတော့အမှန်ဆုံးပဲမလို့ဒီစိတ်ကလေးကိုပြပေးလိုက်ပါတယ်เนาะတချို့ဒီစိတ်တွေကြတော့ဒီလိုမျိုးအီတုံတုံလေးဖြစ်ဖို့အတွက်ကလောက်ရတာခက်ခဲတာရဲ့ဒီကောင်ကတော့အမှန်ဆုံးပဲဆိုတော့ဒါရိုးရလာတာเนาะသူအထုတ်ခဲ့ပုံစံလေးရဲ့ဒီစိတ်ကလေးရဲ့ပြပေးထားတယ်ကဲအခုပထမဦးဆုံးကဒီခောက်ဆွဲကိုအရင်ဦးဆုံးလှုပ်မယ်เนาะသူကပထမဦးဆုံးသူ့ရဲ့အချိုးကကြတော့ဒီအမှုန့်ပေါ့နော်ဒီအမှုန့်ကတဝက်ပဲသုံးမယ် half cup နော်ဒီမှာဒါက half cup ပါဒါကဘယ်လိုခွက်မျိုးနဲ့ပဲချိန်ပေါ့နော်သူ့ရဲ့အချိုးအတိုင်းပဲသွားမယ်ဒါပါလဲဆိုတော့သူကဒီအမှုန့်ကို half cup သုံးတယ်ဆိုလို့ရှိရင်ဒီအမှုန့်ကိုဖြော်ဖို့ရေကြလို့ရှိရင်လဲ half cup ပဲတကယ်လို့ကိုကများများလုပ်မယ်ဆိုလို့ရှိရင်အမှုန့်တစ်ခွက်ဆိုရင်ရေကလည်းတစ်ခွက်အဲ့လိုမျိုးသွားမယ်เนาะအခုဒါကတော့ကျွန်မ half cup ပဲလုပ်မှာဖြစ်တဲ့အတွက်ကြောင့်မလို့အမှုန့်က half cup ဆိုလို့ရှိရင်ရေကလည်း half cup ပါပဲကဲသူ့ကိုခွက်တစ်ဝက်စီအချိုးကညီပဲသွားမယ်เนาะသူ့ကိုအကောင်လုံးပြောသွားအောင်လို့တေတေချာချာမှွေပေးမယ်เนาะအထဲထဲမှာဘာအမှုန့်မှမကြံဘဲနဲ့အကောင်လုံးပျော်ဝင်သွားအောင်လို့ကောင်းကောင်းလေးမှွေပေးပါမယ်ကဲအခုလိုမျိုးသူတို့တသားလေးဖြစ်သွားပြီဆိုလို့ရှိရင်နောက်ထပ်ကြိုဖို့အတွက်ရေတည်မယ်เนาะရေတည်ဖို့အခါကြလို့ရှိရင်ရေရဲ့အချို့ကကြတော့နှစ်ခွက်ခွဲသုံးမယ်เนาะရေနွေးအိုးတဲလိုက်ကြရအောင်တဲတဲ့အခါကြလို့ရှိရင်အရေးကြီးတာကသူကပုတ်ပတ်ကြီးဆူသွားအောင်တဲရမှာမဟုတ်ဘူးစက်သိန်းနွေးထလာသည့်အထီကိုပဲတဲရပါမယ်ဒီလိုမျိုးစက်သိန်းနွေးထလာပြီဆိုလို့ရှိရင်တော့ဆောနာတော့ကကျမတို့အရေးဖြော်ထားတဲ့မုတ်သားတွေကိုထည့်ရမှာဖြစ်ပါတယ်ထည့်တဲ့အခါကြလို့ရှိရင်ဒီလိုစက်သိန်းနွေးထပြီဆိုတာနဲ့မီးကိုလုံးဝရှော့ချလိုက်မယ်ဖြည်းဖြည်းလေးပဲမီးမြင့်လေးပဲထားမယ်เนาะပြီးပြီဆိုရင်ဖြည်းဖြည်းချင်းလောင်းမယ်လောင်းနေတဲ့အချိန်မှာလည်းအဆက်မပြတ်မှွေပေးဖို့လိုအပ်တယ်ဒါမှအောက်ခြေမှာမကတ်သွားအောင်လို့เนาะဒါမှမဟုတ်ရင်အောက်ခြေမှာကတ်ပြီးခက်ခဲကြီးဖြစ်သွားမယ်အဲ့တော့ညီလေးနဲ့ဂျယ်လီလေးလိုမျိုးကြီးလှလေးဖြစ်ဖို့ဆိုရင်ဖြည်းဖြည်းချင်းလောင်းမယ်ပြီးရင်အဆက်မပြတ်မှွေပေးမယ်အောက်ကမီးကိုလည်းလုံးဝရှော့ချထားဖို့အတွက်ကိုသတိထားပါเนาะလုံးဝပိတ်ပစ်တာမဟုတ်ဘူးတကယ်ကို low heat လောက်ပဲထားမယ်เนาะကဲအဆက်မပြတ်တော့မှွေပေးဖို့လိုအပ်တယ်ဒါပေမဲ့အချိန်ကလုံးဝမကြာဘူးမှွေနေရင်းနဲ့ကိုသူကတဖြည်းဖြည်းနဲ့အယောင်လေးကကြည်လာပြီဆိုတာကိုတွေ့ရမယ်မုတ်သားကလည်းညက်လာပြီဆိုတာကိုတွေ့ရပါမယ်တူဟူးကြိုတလောက်နောက်မှမကြာဘူးเนาะတကယ်ကိုလွယ်လေးပဲမြန်ဆက်လေးနဲ့လုံးလို့ရတဲ့မုတ်သားလေးဖြစ်ပါတယ်ကဲအခုမှွေနေရင်းနဲ့မြင်သာလာပါတယ်သူ့ရဲ့အယောင်လေးကဂျယ်လီတုံးလေးလိုကြည်လာပါပြီသူကိုအဆက်မပြတ်ဆက်ပြီးတော့မှွေပေးမယ်ကောင်းကောင်းလေးသူကမုတ်သားလေးကကြည်လာဖို့လိုတယ်ပြီးပြီဆိုလို့ရှိရင်မုတ်သားညက်ဖို့လည်းလိုပါတယ်เนาะသူဒီမှာကောင်းကောင်းပုတ်လာတယ်ဆိုတာကိုမြင်ရပြီเนาะသူကောင်းကောင်းဒီလိုလေးပွက်လာတာကိုလည်းစောင့်ရမယ်အချိန်ကြာချင်းမဟုတ်ဘူးเนาะဒါမြန်ဆက်လေးနဲ့လုပ်လို့ရတယ်မဟုတ်သေးကဲမီးကိုလည်းတတိထားပါเนาะလုံးဝမများစေနဲ့မီးကိုပြီးပြီဆိုရင်ပုံစံခွက်ကိုလည်းကျမအကြံပေးချင်တာတော့ဖန်ခွက်ကလေးနဲ့ပေါ့နော်ကျွေခွက်ကလေးတွေနဲ့အသုံးပြုစေချင်တဲ့ပလတ်စတစ်တွေနဲ့တော့အသုံးပြုစေချင်ဘူးเนาะပြီးပြီဆိုလို့ရှိရင်ခွက်မှာဘာစီဘာတွေဘာမှတုတ်ထားစရာမလိုအပ်ဘူးเนาะဒီမှာကောင်းကောင်းပွက်လာတာမြင်ရပြီအယောင်လေးကြည်လာတာကိုလည်းမြင်ရပြီเนาะမီးကိုပိတ်ပစ်လိုက်လို့ရပါပြီပြီးဆိုလို့ရှိရင်တော့ကဲကျမတို့ဒီဘက်ခွက်ကလေးတွေထည့်လိုက်ကြရအောင်
ရန်ကုန်မြန်တယ်နော်လောက်ရတာရန်ကုန်လည်းလွယ်ကူပါတယ်ပြီးပြီဆိုရင်မျက်နှာပြင်လေးညှိဖို့အတွက်ကိုဒီလိုလေးပဲခွက်ကိုစောင့်ချလိုက်တယ်ဆိုရင်ပဲမျက်နှာပြင်လေးညှိသွားပါလိမ့်မယ်နော်ပြီးပြီဆိုလို့ရှိရင်သူ့ကိုရေခဲတစ်တာထဲမှာ3နာရီလောက်ထည့်ထားဖို့လိုအပ်ပါတယ်ကဲရေခဲတစ်တာထဲကနေပြီးတော့3နာရီအကြာမှာထုတ်လိုက်ပြီးဆိုလို့ရှိရင်ဒီမှာဂျယ်လီခက်ဆွဲလေးကိုရပါပြီနော်ကဲလွယ်လင်းတကူလေးပါပဲမခက်ခဲဘူးဒီဟာကကိုလိုချင်တဲ့ပုံစံတုံးမယ်ကျမမှာတခွားကျစ်ဒီပါတွေကအဆင်သင့်မရှိဘူးเนาะကျမဒီမှာတခွားကျစ်ရှာဝယ်တာရှာလို့မတွေ့ဘူးဆိုတော့အဲ့တော့ကျမတဟုတုံးတယ်လို့ပဲတုံးမယ်ဒါကတော့တချို့ဆိုလို့ရှိရင်ညှက်ခောက်ဆွဲပတ်လိုမျိုးပပလေးတွေပေါ့နော်သူတို့မှဂျစ်ရှိတဲ့ခါကျတော့ညှက်ခောက်ဆွဲပတ်လိုမျိုးလောက်ကြတာလည်းရှိတယ်တချို့ကျတော့လည်းဟိုရွခောက်ဆွဲပတ်လိုမျိုးပေါ့နော်အဆင်ပြေတယ်ဆိုရင်လောက်ကြတယ်ကျမတော့တဟုလိုပဲတုံးလိုက်မယ်နော်ကိုမအဲ့ဒါလေးဘာမှအဆင်သင့်မရှိဘူးဆိုတော့သူ့ရဲ့မုတ်သားလေးကအရင်ဆောက်လို့ကောင်းတယ်အီလေးလည်းဖြစ်တယ်ပြီးပြီဆိုလို့ရှိရင်စရတာလေလေအရသာရှိတယ်ဒါကြောင့်မလို့သူတို့ကခိုးနိုတယ်လို့လည်းခေါ်ကြတယ်เนาะဂျယ်လီနိုတယ်လို့လည်းခေါ်ကြတယ်သူရေခဲတက်တာထဲမှာထည့်ထားလိုက်ရတဲ့အခါမှာအေးအေးကြည်ကြည်လေးနဲ့ဆိုတော့လေကလေးတွေလည်းအရင်ကြိုက်ကြတယ်ကလေးတွေစားဖို့လုပ်ပြီးဆိုလို့ရှိရင်တော့ကျွန်မလုံးဝအဆက်မထည့်ဘူးအချိုလေးပေါ့เนาะတုပ်ပေးတယ်အခုတော့ကျွန်မအဆက်ပဲတုပ်ပြပေးမယ်เนาะကိုလိုချင်တဲ့ပုံစံလေးတွေလှီးမယ်ပြီးလို့လှီးလို့ရပြီဆိုလို့ရှိရင်ကိုပြင်မဲ့ပွဲပကံထဲကိုလှည့်ထည့်လိုက်ပြီးတော့ပွဲပြင်ပြပေးပါမယ်เนาะပထမဦးဆုံးကတော့ပွဲမပြင်ပြခဲ့ခင်မှာကျမတို့လိုအပ်တဲ့အတုပ်ဖို့အတွက်ပေါ့เนาะလိုအပ်တဲ့ဟာတွေပြပေးမှာဖြစ်ပါတယ်ဒီကောင်ကကျမတစ်ခါတလေကြားလို့ရှင်ဗမာတူဟုတုတ်တလို့မျိုးလဲတုတ်စားလို့ရှင်လဲသူဆောက်လို့ကောင်းတာပါပဲเนาะအခုတော့ဒီလိုမျိုးသူတို့ရဲ့ recipe အတိုင်းပဲတုတ်ပြပေးသွားမယ်เนาะခါဆွဲတွေကိုကိုလိုချင်တဲ့ပုံစံခွက်ထဲမှာထည့်မယ်ပြီးပြီဆိုလို့ရှိရင်တော့ဒီဘက်မှာ CO တည်ဖို့လိုအပ်ပါတယ်ဒါကဘာလဲဆိုတော့ငရုတ်သီးစီချက်ရအောင်လို့အတွက်ပါနော်ငရုတ်သီးစီချက်ရဖို့အတွက်စီကိုဒီဘက်မှာကောက်ကောက်လေးပူအောင်တင်မယ်ပြီးပြီဆိုရင်ဒါကနှမ်းရဲ့ငရုတ်သီးခွဲချက်မှုတ်ကဲဆက်ထားတာပါဒါကငရုတ်သီးစီချက်အတွက်ပါပြီးပြီဆိုရင်နာပင်လိုအပ်ပါတယ်ပြီးပြီဆိုရင်မြေပဲလှော်ကိုမညက်တညက်ထောင်းထားမယ်ကျွတ်သွန်မိတ်လဲလိုအပ်ပါတယ်ပြီးပြီဆိုရင်တော့အဆက်ကလေးတုံးမှာဖြစ်တဲ့အတွက်ငရုတ်သီးစိမ့်လေးလဲထည့်ပါမယ်ဒီနေရာမှာဟင်းသီးဟင်းရွက်အနေနဲ့ကတခွားသီးပေါ့နော်ထည့်လို့လည်းရတယ်ပြီးပြီဆိုရင်ဒီမှာတကြားပြီးပြီဆိုလို့ရှိရင်ပဲငင်ပြာရည်ပြီးပြီဆိုလို့ရှိရင်တော့ရှာလကရည်ထည့်ပါမယ်CO ကောက်ကောက်ပူလာအောင်ခဏစောင့်ပေးမယ်နော် CO ကကောက်ကောက်ပူပြီးဆိုလို့ရှိရင်တော့ကျမတို့ဒါအတုပ်စားတုပ်လို့ရပြီစီချက်ရပြီဆိုလို့ရှိရင်နော်ဆွမ်းနာတော့ကျမပြောတယ်ဟင်းသီးအဟင်းရွက်အနေနဲ့သခွားသီးကိုပပလှိထည့်မယ်ဆိုရင်လည်းရတယ်ကျမကတော့မထည့်တော့ဘူးတချို့ကြတော့ပဲပင်ပေါက်လည်းထည့်ကြတယ်ပဲပင်ပေါက်သို့မဟုတ်သခွားသီးနှမျိုးလုံးလည်းထည့်လို့ရတယ်ကဲအခုစီပူပြီးဆိုလို့ရှိရင်တော့ဒါခွက်ကလေးထဲမှာစီပူကိုလောင်းထည့်လိုက်တယ်ဆိုလို့ရှိရင်ဒါငရုတ်သီးနဲ့နှမ်းနဲ့ရဲ့နှစ်ခုပေါင်းဆက်ထားတဲ့စီချက်ကိုရပါပြီနော်ကဲငရုတ်စီချက်ကလေးကရသွားပြီဆိုရင်ကျန်တာတွေကလည်းအားလုံးအဆင်သင့်ပဲဆိုတော့ကျမတို့တုပ်လိုက်ကြရအောင်နော်ဒီမှာဒီလိုမျိုးအီတုံလေးဖြစ်ရမယ်နော်ဒါဆိုလို့ရှိရင်တော့စားတဲ့အခါမှာတော်တော်လေးကိုအရသာရှိတာကိုတကယ်ချင်းတို့တွေ့လိမ့်မယ်လောက်ရတာလည်းတော်တော်လေးကိုလွယ်ကူတယ်နော်
အခုဒါက soy sauce ပဲငံပြားရည်ကိုထည့်လိုက်တာပါပြီးပြီဆိုရင်ဒါက sugar တကြားကိုထည့်လိုက်တာပါဒါကတော့မြေပဲကိုမညက်တညက်ထောင်းထားတာပါเนาะ peanut ကိုထည့်ပါမယ်ဒါကတော့ရှလကာရီကိုထည့်ပါမယ်ဗနီဂါပါပြီးပြီဆိုလို့ရှိရင်တော့ဒါကတော့အဆက်ကြိုက်တယ်ဆိုရင်ရုပ်သီးစိမ်းထည့်ပါမယ်ကျတော့မိတ်ပါနနမီလေးလည်းထည့်ပါမယ်ပြီးပြီဆိုရင်အရသာအတွက်စားလေးနည်းနည်းထည့်ပါမယ်ကဲဒါကတော့နှံ့နဲ့ရုပ်သီးခွဲချက်နဲ့လှုပ်ထားတဲ့စီချက်ကိုထည့်ပါမယ်ဒီနေရာမှာတော့အဆက်ကတော့ကိုယ့်ရဲ့အကြိုက်ပေါ်မှာမူတည်ပြီးတော့ပေါ့နော်ရုပ်သီးစိမ့်လည်းထည့်မယ်ဒါလည်းထည့်မယ်ဆိုတော့အဆက်ကိုတော့ချိန်ပြီးထည့်ဖို့လိုတယ်အဆက်ကြောက်တယ်ဆိုရင်ရုပ်သီးစိမ့်လုံးဝမထည့်ပါနဲ့နော်ဘာဖြစ်ဆိုတော့ဒီစီချက်ကလည်းဆက်တဲ့အတွက်ကြောင့်မလို့ပါဆိုရင်ဒါကခုနကကျွန်မပြောသလိုတခွားသီးပပလှီးထည့်လို့ရတယ်ပြီးလို့ရှိရင်ပဲပင်ပေါက်လည်းထည့်လို့ရပါတယ်เนาะပဲပင်ပေါက်ကိုရှင်လေးတစ်ချက်ဖြောပြီးတော့ခက်ကျွတ်ကျွတ်ကလေးပဲထည့်မယ်ဆိုလို့ရှိရင်တော့ဒါကအရသာလည်းရှိတယ်လုံးဝတာလည်းအရန်လွယ်ကူတယ်တကယ်ကိုမြန်မြန်ဆက်ဆက်နဲ့လုံးလို့ရတယ်ဒါခောက်ဆွဲလုံပြီးနေပါเนาะသူကတုတ်ရတဲ့ခါမှာလည်းအရသာရှိတယ်အတွက်ကြောင့်လုံးဝတာလည်းလွယ်တော့ခဏခဏပေါ့เนาะအလွယ်တကူပဲလှုပ်ရှားဖြစ်တယ်ဆိုတော့တငယ်ချင်းတွေလည်းလှုပ်ရှားကြည့်လိုက်ပါအောင်เนาะအရသာလည်းရှိတယ်လုံးဝတာလည်းအရန်လွယ်ကူလို့တငယ်ချင်းတွေကို share ပြပေးလိုက်ပါတယ်เนาะကျမရဲ့ channel လေးကို like and share လုပ်ပြီး subscribe လုပ်ထားပေးပါအောင်ရှင်